အားလုံးပဲမင်္ဂလာပါခင်ဗျာအလင်္ကာဝိစာပေကိတအနုပညာလုပ်ငန်းကတာဝန်ယူဖြန့်ချိပြီးကိုမြင့်ဆိုးဘေးအစီအစဉ်တင်ဆက်တဲ့စိုးပိုင်ရဲ့တကူတော် live show ဖြစ်တဲ့စိတ်နဲ့စိတ်နဲ့လို့မှတ်မှာလားဆိုတော့ live show အစီအစဉ်လေးကိုကျွန်တော်ညီထွတ်ခေါင်နဲ့ကျမရှမင်းခေတို့က presenter ဖြစ်အစီအစဉ်တင်ဆက်ပေးမှာဖြစ်ပါတယ်ရှမင်းရှင်လောကကြီးမှာလေစိတ်ကအရေးကြီးဆုံးနဲ့ချစ်သူလူချစ်ကြတော့လေဒီစိတ်စုံစည်းကြတော့လေဒီစိတ်နောက်ဆုံးလမ်းခွဲကြတော့လေဒီစိတ်ပဲတဲ့စိတ်နာဖြေရှာပြီးတန်လျာတလျှောက်လုံးလက်တွဲကြဖို့စိတ်ကအရေးကြီးရဲ့လို့ဂီတလူကနေမကိုကိုကတန်ဝေကရစီစဉ်ပွဲရေးဆက်ထားတာဖြစ်ပါတယ်နားဆင်ကြည့်အောင်နော်Yeah, that's what you do.